အထွေလေးရဲ့မှာအိုအကျော်အပိုင်းနဲ့မင်းလူဦးထင်သည်ဧကန်တောက်တွင်နိုင်ငံခြားပြည်ပလက်ကထိုင်ပေါ်မှထိုင်၍စာဖတ်ရင်းစကားဝိုင်းကိုတစ်ခါတစ်ခါလှမ်းအကဲခတ်နေသည်ဒေါ်သွေသည်အာဘာအရင်တက်တန်ဖြင့်ပြောနေ၏စကားဝိုင်းကိုသူကားသာထောက်လျက်ဦးဆောင်နေသည်ဧည့်သည်ဖြစ်သောဒေါ်ခင်မကြီးမှာခေါင်းထင်းငိမ့်လို့ရင်ပြုံး၍နားထောင်နေသည်ဒေါ်ခင်မကြီး၏သမီးမမြင့်ဖြူကတော့လူကြီးရဲ့ပြောစကားထဲမှာရဲစရာပါလင်းအိန္ဒိယရလာရည်သည်ကြံချိန်များတွင်ခေါင်းငုံနေလိုက်ဒေါ်ခင်မကြီးကိုတစ်ချက်လဲကြည့်လိုက်လုံနေ၏နေရံမှာရှင်းလျက်ချိန်ထားသောမောင်မောင်ဦးနှင့်မောင်မောင်ထူတို့၏ဓာတ်ပုံများကိုတစ်ချက်တစ်ချက်လှမ်းကြည့်သည်ဟုတ်တယ်လေခင်တို့များမိုးစိုးမသာဆိုတဲ့စီးပွားရေးလုပ်ငန်းကြီးတစ်ခုလုံးကိုဦးဆောင်နေတာအခုဆိုရင်ခင်တို့ရဲ့ဆောက်လုပ်ရေးကုမ္ပဏီကအောင်မြင်ဆုံးကုမ္ပဏီစင်ထဲမှာပါနေပြီမဟုတ်လားဒါချီချူစရာပေါ်ဒေါ်သွေးကပြောသည်ဒေါ်ခင်မကြီးကဒါကလေကံကလေးကလက်ညီလိုနဲ့တူပါရဲ့မမသွေးရင်တမီးတို့ဖေးရှိစဉ်ကခင်မိခဲ့တဲ့မိကောင်းဆွေကောင်းတွေရဲ့ကြီးရှုဆောင်မမှုလည်းပါပါတယ်ဒါတောင်တချို့ကမိမတရားဥဆောင်နေတဲ့လုပ်ငန်းဆိုပြီးမထီလေးစားလှုပ်ရှင်နေရလည်းရှိသေးတယ်တမီးဖြစ်သူပဲတချမ်းငယ်ကြည့်ပြီးဒါကြောင့်ခင်လေးစိတ်ချရတဲ့သူတယောက်နဲ့တွေ့ရင်လုပ်ငန်းကိုလွှဲထားပြီးဖျားတရားပတ်အယုံဆိုင်တော့မယ်လို့စိတ်ကူထားတယ်။ဟုတ်တာပေါ့လေဒီလိုလုံမျိုးဆိုတာကလည်းတဲဦးနှောင်ချရတာကိုမေသွေတို့ကတော်သေးတယ်။သားတွေရှိနေတော့မျက်နှာလည်ထားလို့ရတာပေါ့။မမသွေတို့ကကန့်ကောင်းပါတယ်။အမေခင်လဲကန့်ကောင်းတာပဲ။တမီးချော်လေးရထားတာပဲ။ဒါနဲ့တမီးကရောခင်လုပ်ငန်းတွေမှာဝင်မကူဘူးလား။အမလေးတမီးကစီးပွားရေးကိစ္စတွေဝါသနာမပါဘူးတဲ့။ဒါတော့ခက်ကောင်းကောင်းပဲ။ဒီလိုလုပ်ငန်းမျိုးလူပေါင်းစုံနဲ့ဆက်ဆံရတာမဟုတ်လား။မိမပြိုလေးတယောက်နဲ့မတက်တော့ဘူးထင်တာပဲဒါဆိုတမီးရောက်ဘာဝါသနာပါလဲမမပြူကပြန်မပြေပဲပြုံးယုံသာပြောနေသည်ဒေါ်ခင်မကြီးကပင်ဝင်ပြေသည်သူလားသုံးဝေးထိုးတယ်အချက်ပြုတ်ဝါသနာပါတယ်ပြီးတော့အီကေဘာနာဆိုလားအလားပြင်လာတယ်အဲ့ဒါတွေပါပဲအဲ့ဒါချီချူးစရာပေါ့အခုခင်မှာဒီလိုဘိုင်းကောင်းချောက်ပြီးမိန်ကလေးမျိုးတက်ရှာနေပြီခင်ရဲ့မမင်းဖြူမှာချီချူးခံရသဖြင့်အနေရထိုင်ရခတ်သွားသည်အစောကအေးပလင်းများကိုယွန်းလင်ပန်းနဲ့ထည့်လာပြီးစပွဲပေါ်ချပေးသည်မမင်းဖြူကိုဖျက်ခနဲမသိမသာကြည့်ပြီးခရူရူပြန်ထွက်သွား၏ဒေါ်ခင်မကြီးကအစောကိုအခဲခဲလိုလိုက်ကြည့်နေပြီးမှသူလည်းကဘသူလဲချစ်စရာလေးပဲအော်သူကမမတွေလူရှိတော်ကရခန်းဆက်စင်းကင်လောက်တဲ့ကိုသက်နိုင်ရဲ့သမီးလေးသူ့ဖေရောအမေရောဆုံးရှာလို့မမတွေတို့ကပဲတက္ကသိုလ်ဆက်ထားပေးမယ်ဆိုပြီးခေါ်ထားတာလေဒေါ်ခင်မကြီးကခဏမျှစဉ်းစားသလိုလုပ်ပြီး"အော်ဟုတ်လား"သူကဒီမှနေပြီးကြောက်တတ်တာပေါ့မဟုတ်ဘူးကြောက်တော့မှပဲအင်္ဂလိပ်တခန်းငါထားပေးလိုက်တယ်လေခလေးမလေးကလိမ္မာကြီးရရှိပါတယ်အလိုက်လည်းသိတတ်တယ်ကြောင်ပေးရတွေမှာအင်္ဂူလာပြီးကုညီလောက်ခံပေးတတ်တယ်ဒါဆိုရင်အနည်းအတွက်ခေါ်ရအောင်အိမ်မှာပဲခေါ်ထားလိုက်ပါလားသူကြည့်ရတာရေမွန်းကလေးမမင်းဖြူကဝင်ပြောသည်ဒေါ်သွေးကမျက်လုံးပြလိုက်ပြီးကိုကိုကိုင်းလေးတန်းနှိမ့်၍ဘယ်ဖြစ်မလဲသမီးရဲ့အိမ်မကတားလူပြိုရရှိနေတာဘယ်သိတော့ပါမလဲဒါလည်းဟုတ်တာပဲဟုဒေါ်ခင်မကြီးကဝင်ပြောသည်ဒေါ်သွေးကဆက်၍တမင်းမွေးထားတဲ့လူမသာစိတ်ပူရတာမဟုတ်ဘူးခင်ရဲ့တားရကြလူမွေးထားတဲ့သူလည်းမသိတော့တာနဲ့ဖြစ်တော့မှစိုးရင်ရတာပဲဒေါ်ခင်မကြီးကသဘောပေါက်ဟန်ဖြင့်ကျင်းနဲ့ပြောမသိမသာပြောသည်ဥထင်သည်စာဖတ်ရင်းနားဆွနေရမှာစကားဝိုင်းပန်းတစ်ချက်လမ်းကြည့်သည်ဒေါ်သွေးစကားလမ်းကြောင်းနေတာကိုရိမ့်မိသည်ဒေါ်ခင်မကြီးကကျင်းနဲ့လက်ခတ်မောရခြင်းကိုလည်းသိလိုက်သည်သူတို့ချင်းတော့ဟုတ်လို့ပဲလို့တွေ့ပြီးကြိတ်ပြုံးပြုံးလိုက်သည်ထို့နောက်စာအုပ်ကိုပေးမှချအညောင်းဆက်ပြီးထားရလိုက်သည်ဒေါ်သွေးကစကားရှိန်ကိုမြင့်တင်နေတဲ့ကြားရသည်တားကြီးကတော့သူ့လှုပ်သေးပဲစိတ်ဝင်စားနေရဆိုတော့ကိစ္စမရှိဘူးဟိုငယ်ကောင်မမောထူးအတွက်ပဲစိတ်ပူရတာဒီကောင်ကလူကျော်လူတော်မဟုတ်လားဒေါ်ခင်မကြီးခေါင်းညှိသည်ဒေါ်သွေးကမမြင့်ဖြူဘက်ကိုမျက်လုံးကစားလိုက်ပြီးအဲ့ဒါတစ်တော်ရသူတွေ့ရင်နေရာချပေးလိုက်မလားစိတ်ကူတယ်ဟုတ်တယ်မို့လားကိုထင်ပြောရင်ဦးထင်ပန်းလှဲ့မိလိုက်သည်ဦးထင်မှာနေရာတွင်မရှိတော့အိမ်ပြင်ပန်းချစ်တလန်းလောက်ထွက်ပြီးနေပြီဒေါ်သွေးအတန်ကိုကြာမှာတကားပေါက်မှာခေါင်းပြန်ရှူကြည့်ပြီးဟုတ်ပါတယ်ဟုတ်ပါတယ်ဟေးဟေးဟုပြောပြီးရုပ်ချီးပြန်ထွက်၏ဒေါ်သွေးမှာကြောင်ရမ်းဖြစ်နေရမှာတကားပေါက်ဘက်ကိုမျက်စောင်းလန်းထုတ်သည်ပြီးမှဒေါ်ခင်မကြီးတို့ဘက်လက်၍တော်ပြေပြန်ပြသည်ထိုခိုက်မှာပင်နေရာမှာချိတ်ထားသောမမောင်တူဤတဲ့ပုံကိုမမင်းဖြူကဖျက်ခနဲကြည့်လိုက်ကြသတိပြုလိုက်မိလေသည်အစောသည်ခြေလန်းတုံသွား၏
Attention bidang terpilih, impiannya cawe nega cuala. Ia lembu maya tadi, kagum mewah jadi do mama juga cuilaya do jangpi. Mama tu di asosia pada mina muda dale. Negeri mana terpilih asosia mina mien madina. Jangan dia gula sah nira pilih mieni. Tujuan mien jang sambil, syarat do mien abu, mama juga piung lagi. Tusi jangan mama syarat di. Anaya lada akha mama juga. Negeri mana aku cula di, aku leh beli lara leh. Asal kah sabi, nasi deh, mama juga. Asal lah sah ni ya, asal, hau deh. Kita tu kene di belai, asal jauh sen lau bisu bi, lara dah, he? Asal ya dah je, aku leh beli lalu dia leh. Mama tu piung lagi, di lalu apa, aku leh leh ikut jangan hau meh ha. Kita sih lula aku leh, masih bau asal aku ingin pun bimlo. Asal jamnya tetap terukah salur kuliye. Asal ka ayuh kali tapian piadi. Lilo lepah ubam le. Keh la. Mama tu ka usang yui kasi sahaja jadi. Mama tu ka kadang kau pun bedi. Asal ka kadang mulai lese. Kalau lema jangan tu juga lekai kai cijakau dari piumilai. Ayah tega tama mikli dia kedo. Besar ada asal ko. Tana cuma do mama tu lulu ka. Tengse kanan joran. Super limited gane la jota pien. Tuja ni hen du di. Mama tuga gago udi a dai maunta di. To nao mien ni le a dai. Ea gamba do chogui la yi. Hi? Ako li peta amlu le. Aso ga me di. Aso wu tukhu juim lo. Ea gansa ma puti jo gao nam ho la. Aso ma sa ba wu. Biro aku jen sa la yin tamim sa na ima ni ume. Mama tuga piong yi kaun sa la di. Gago. Kongsang kelihatan mahu tapi ia akan satu lain sendiri. Tepen-tepen ama syalai. Asal belajar bi asal, sih kole. Asal di ia akan satu yang bulan. Tanya jenis ni nol yang bulan. Mahu bulan. Aku leh mera. Yang jali pada yang ni yang bulan lumera. Asal mah yang jali tanya jenis mahu siapa. Tahu aku leh ni lara pada mazong jenis berhala. Asal kamu dah di. Atang di depi. Taro aku lihat korau, mama tu tetap ya bi, hubah lepas, aku lihat apa bawa, aku lihat apa dia nak hubah, asal di mama tu ka tu ah dunia aku pasang korau dalam surah, senjata aku cemia ah, mama tu ka sekarang sama dia pioni dua jam pi, kebali taro cari baru, aku lihat asal aku mesti ada kunci de, asal ka maju di, asal ni orang jauh ni ko mami dah dala. Asal masuk dalam tapian cabi, tujuh hari dah mami bawa, solo ayah kena jangan ni lah. Asal pionye kau ni biadi, aku le senang pipi, jangan bayar mah surau ulalai ram mami lah. Mami bawa, ayah orang dia mah aku le lu cuma sani lo, asal ka ayah kah bini, nak cilek dili. Ule utan naga asal ayah melu yo, aku le ka asal mian bane ule, sobi wenswe lai lo asal ayah makanya be. Tetap dorang, mami dia lah. Asal ka tak boleh aw, pion ye bikin ni di. Ayam ka, aku lihun gelu, asal ayam makan yang ni tuan, aku lihku jisum tiung lah. Cemar eh, mama tu ka, cina pion pion bi, aku eri jisum dia ku biasa ku cina bi soye. Belum saya malay aku li. Mama tu ka, asal aku saji bi, aku lihat cikgu lekan lagi buat apa? Si, asal mialu hai tuan i. Tiada pelajar lain mahu memilih ke? Aku nanti sesa caya rara. Aku le nak ni dalo temi deh. Mama tu ka ia kembali ngaji. Hau tak so? Aku le sahut cenevi. Oh, aku le ale. Aku le ku piam cenai ulai. Aso ku impian pun bimbang aku le. Aso impian biasa lo. Aso ka atang dong dong pih piadi. Mama tu ka kau ni ni lo. Aso ibu bukan ku langkai mimpi bima makai nabe. Lagu pih-pihnya penyanyi, tu nak lay-lay dalam lidah pih. Ibu li, jodoh dia sura asal awal bi, apa yang kau ni mabo? Cepat apa yang mabo dia le? Ya bale, ini sesi senja jin senja ba. Tak kurang sih no, aku li pion ni dah ha, nak pion bi pion ni ramah bu. Aku li ini ni mabo kecil dia tai, pion ni dia sura ro asal yang sijin ni. Pih-pih, aku li ha, terkewe, hija sega pion ni apa la? Aku mah bi, mimi di, lewat jalan dia ni aduh, ia kan sama, ni aku terus ni balahu, tuai mimi, asal jadi tak pindah i, ia ye bingo,
ဖြတ်တန်းတိုက်ခတ်လာသောလင်းကြီးကလေးကလည်းဝေဝေဝေရောက်လာသေးတာကိုကုမ္ပဏီရုံးကတီရှိရာအဆောင်ရှိမှကားကိုရလိုက်သည်မော်မော်ဦးကားပေါ်ကဆင်းသည်လူငယ်ဝင်းတဲ့တယောက်ကလက်အိတ်ကန်ကိုဆွဲပြီးနောက်မှလိုက်လာသည်မော်မော်ဦးသည်လှေကားမှတက်မီပြူပြီးမှကုမ္ပဏီအုပ်ကိုတစ်ချက်ဆောင်ရဲ့ကြည့်သည်ဆိုင်းမုတ်ပေါ်မှခိုချင်းများပေးနေသည်ကိုတွေ့ရ၏လူငယ်ဝင်းတဲ့ဘက်လက်ကြည့်ပြီးခိုချင်းများပေးနေသည်ကိုပြလိုက်သည်ဆိုင်းမုတ်ကိုလက်ကြည့်ပြီးလက်ညှိုးထိုးပြသည်ထို့နောက်လှေကားပေါ်ဆက်တက်သွားသည်လူငယ်ဝင်တိုင်းကလေးကကားစီသို့ခတ်တုတ်တုတ်ပြေးသွားပြီးဆက်ကူလက်တုပ်ဘွားတစ်ပိုင်းဖြတ်ယူလာသည်ခိုချင်းများကိုပြောင်းစင်အောင်တောက်လိုက်၏နောက်ဆိုလျင်ဆိုင်းဘုတ်ကိုဂယူတစ်ဆိုင်ကြီးရှုဖို့တာဝန်တစ်ခုသူ့မှာတိုးလာပြီဟုသဘောပေါက်လိုက်လေသည်မောင်မောင်ဦးရုံးကန်းနဲ့ဝင်ထိုင်သည်အပြင်ကန်းတွင်စည်ရင်းကြိုက်တယောက်လက်နေဆိုင်စည်ရည်တယောက်နှင့်အတွင်ရေမူအမျိုးသမီးတို့ကိုဇပွဲတစ်လုံးစီဖြင့်ထိုင်နေကြသည်အတွင်ရေမူအမျိုးသမီးများအသက်40ကျော်ခန့်ရှိပြီးအသားညိုညိုပိန်ချောက်ချောက်ဖြစ်၏သူ့ရုပ်ရည်သူ့ပုံမှန်ဖြင့်အတွင်မှုနေရာရခဲ့သည်မှာအလွန်ကံကောင်းသည်မောမောဦးမို့လို့သာသူ့ကိုခန့်ခဲ့ခြင်းဖြစ်၏တို့တိုင်အောင်အရေးချင်းကတော့အလွန်ပြေဝသည်အချက်အလက်တော်တော်များများကိုမှတ်စုစာအုပ်ပြန်မလန်မဲဒူဒူဒေါက်တာကိုရွှေ့ပြနိုင်သည်အကင်းလဲပါသည်မောမောဦးကစည်ရင်းကင်ရှိမှရလိုက်ပြီးအခွန်အိုးစီးဌာနကိုတရားမဲ့စင်းတွင်ပြီးပြီလားဟုမေးသည်စည်ရင်းကင်ကမတက်ထားရပြီးပြီးကနေပါပြီဆရာဒီနေ့အပီလောက်ထားလိုက်နောက်ဆုံးအတော့ရောင်းလိုက်တဲ့ပစ္စည်းတွေကိုတော့ဒီနေ့စင်းတယ်မထဲနဲ့ဟုတ်ကဲ့ဆရာမမဦးကအတွေ့အမှုပဲလှည့်ပြီးဘာထူးကြသေးလဲရွှေဓမာတမတ်ကော်ပီရှက်ကုမ္ပဏီကဖုံးဆက်တယ်ဆရာကုမမတို့နဲ့စကားပြောဖို့ဆက်ပေးလိုက်ပါတယ်မမဦးခေါင်းတစ်ချက်ဆက်ပြီးအတွင်ကနေတော့ဝင်သွား၏မမတို့ဒီရုံးကနေကိုတနေ့လုံးထိုင်နေရသဖြင့်ပြင်းချောက်ချောက်ဖြစ်နေ၏သူကအခုလိုနေတတ်သူမဟုတ်လှုပ်လှုပ်ရှားရှားသွားလာနေရမှာနေတာတိုင်းသာရှိသည်မမဦးကမင်းရုံးကမှာစောင့်နေဆိုပြီးထွက်သွားလိုက်တာတော်တော်နှိမ့်ပြန်မလားထို့ကြောင့်မင်းညာကဖလက်ဆဝတ္ထုစာကိုဆက်ဖတ်နေသည်တာယာမင်းဝေဤပန်ခစ်ကလာမင်းအမိရှိစာအုပ်ဖြစ်၏မမဦးကအလုတ်ချိန်တွင်ဝတ္ထုဖတ်တာတော့ဘာလို့မကြိုက်ဒါအစိုးရအလုံးမဟုတ်ဘူးဟုငော့တယ်လို့လို့မှန်တယ်လို့လို့ပြောတတ်သည်ဒီစာအုပ်ကိုမမအုံးမမြအောင်ဝတ်ယူခဲ့ရခြင်းဖြစ်၏။မမထူကအတွေ့အမှုအမကြီးကိုပိုင်အောင်ကပ်ပေါင်းထားသည်။အမကြီးကလည်းနားလည်မှုရှိ၏။တော်တော်ရုံအလုပ်ဆိုလျင်မမထူကိုစားလုပ်ပေးတတ်သည်။အခုလည်းမမအုံးရုံးငန်းထဲဝင်လာပြီဖြစ်ကြောင်းတတိပေးသည့်အနေဖြင့်စကားပြောရာတွင်အတွင်းကမှကြာအောင်လေးတန်းကိုမြည်၍ပြောသည်။မမထူမှာဝတ္ထုကောင်းကင်ရောက်နေသဖြင့်စိတ်ဝင်စားပြီးရုတ်တရက်တတိမပြူမီ။မမအုံးဝင်လာတာကိုရိတ်ခနဲမြင်မှအောက်မှာအစစ်သည့်ခံထားသောဖိုင်ကိုပိတ်၍ဝိဓုစာကိုခုံးလိုက်ရသည်အချိန်မီယုံကလေးပင်ဖြစ်၏ပမောဦးကကလထိုင်နေဝင်ထိုင်၍မင်းပါလုံနေတယ်ကွာဟုမေးလိုက်၏ပမောထူးသည်ရုတ်တရက်ဘာဖြစ်ရမှမသိပဲဟိုတာယာမင်းအဲလွတ်ခနေပြောလိုက်မိ၏ဘာတာယာလဲပမောဦးကထပ်မေးသည်ပမောထူးပြောမိပြောရာဟိုဟိုဟာလေအဲဟုတ်ပြီကျွန်တော်တို့ဟိုဒီမှာကားတွေတိတ်မြလာပြီမို့လားကျွန်တော်တို့လည်းတက္ကစီကားတွေရှိနေတော့တာယာတွေလိုအပ်လာပြီလေအဲ့ဒါနိုင်ငံခြားကတာယာတွေသွေးရင်ကောင်းမလားစိတ်ကူမီလို့သူကပါဇက်ထဲတွေ့ရပြောလိုက်တော့လေမောင်မောင်ဦးကအေးမင်းကြံစိုးကွာနိုင်ငံခြားကကုမ္ပဏီတစ်ခုနဲ့ဆက်သွယ်ကြည့်ရမယ်မောင်မောင်ထူးမှရဲချင်လာသဖြင့်ရေခဲတက်တာစီထားထွက်လာပြီးရေခဲရေပလင်းထုတ်တလို့လုံရင်ကြိတ်ရလာရ၏ဟေးဒါနဲ့ငါစီဖုံးဆက်လာဆိုဘဲကလေမမထူရေခဲရေပလင်းထုတ်ယူပြီးမမဦးစီလျှောက်လာပြီးတခွန်းငဲ့ပေးသည်ပြီးမှဟုတ်တယ်ကိုကြီးဟောင်ကောင်ကမစ္စတာလီရှောင်တန်ရောက်နေတယ်လေအဲ့ဒါကိုကြီးနဲ့တွေ့ချင်တယ်လေဟာဟုတ်ပြီငါမထားတဲ့စံပြုံအချောက်ခံစားကိစ္စဖြစ်မှာပဲမမထူသည်ရေခဲရေကိုပလင်းလိုက်မောတော့မီပြူနေရမှာဗျာစံပြုံအချောက်ခံစားအေးလေကွာဒိုးစီမှာခက်စားနေတဲ့အစစ်စားသုံးနိုင်တဲ့ခောက်ဆွဲကြောက်ကြတဲ့ကြောင့်အထုပ်တွေလို့ပေါ့ငါစိတ်ကူကစံပြုတ်ကိုအချောက်ခံပြီးကြကြနာနာပက်ကင်ထုတ်ရအောင်ပဲရင်းနှွေးတဲ့ဖောက်လိုက်တဲ့တာနဲ့ချက်ချင်းစံပြုတ်ဖြစ်သွားမယ်လူမမာတွေအတွက်လည်းအဆင်ပြေတာပေါ့ကွာမကောင်းလားဟာတိတ်ကောင်းတာပေါ့အေးကိုကြီးကတော့တကယ်စီးပွားရေးပါရမီရှင်ပါပဲမမထူးကပင့်ပြေးလိုက်ခြင်းဖြစ်ပြီးမှဖျက်ရိုက်ဖို့လမ်းစာပြုတ်လိုက်ခြင်းပဲဖြစ်သည်မမဦးကဂျင်းနဲ့နှစ်သိမ့်ဟန်ပြင်းခက်မမိတ်ကြီးပြုံးလိုက်သည်
毛毛兔塞表的，提给下阿米多来卡，高平没走八路路，我毕业没走，手臂超人刚买过衣，毛毛乌渺茫多大的，毛毛兔度过内来比苏拉弟弟，都亚瑞没得这样上米，老爹老爷妈没挂，阿苦情嘛，希望伊那不得比阿边在老米家摸了。这个妈说的都是一个身上的比如还没有过多大时候呢太阳拿到血杀进来看你出来用没不老实别来毛毛兔也笑别来压的故意表达妈妈的希望一个故意切着了大内部打路了大内故意真的我偏女巴瑞看见是的了毛毛乌身上来比去吧我过没地方上牛那 Mr. 李尚大内多追来用没表皮安全困于三月三日呀，下的，这片是那木那边，隔着老古树枝插的放羊肉抽油的，虽然是不耐，米切古油皮看到都吃到的，毛毛出个大大手大的包片，两行青烟片，拿拐马路边的，都的随便了片片大一，估计个一片古看的，一少时看那外面屋，水果插个多张片一，一少古没米呀没奶呀，片里呀出生了的。明明地每个里面的不得比一追求不是度一生得得可里不好每没瞧每没拉网面说你追不得都个得一脸的没差个地带都个这怕得谁问到你给读的一种面面是一第一天嘛拉云机没人让把地的出现看面没中没漏你来给比一哭一说你家嘛不用面骗你的人没表达都都身上来的一卡但那是不会安爱的一片，撇开那记得到少一秒钟的那个绵羊米边的，哎啦，撇刚撇了一天呢。或者老家边明明干啥啥，在那边胡追米的，阿苦了干啥啥个，都他口毛病，就在那边拉么的。毛毛出路，路地要一起收进我看下的手提嘛，每个拉送追，提塞进了包他的上，不约故作跟出那地胡收下米。阿曼西西阿索迪眼睛阿被毛毛兔狗看明个的，眼眼个毛毛兔路米大猪，虽然我没加个那拉来家的，你过年要转毛毛乌个眼眼个那个卡弟弟你家的，阿索古是个阿达，另外个他不表那么好，阿拍麦当劳十三的古阿索个天的，毛毛乌虽然在那个学个老干那便宜，阿连实在多比好几滴钱，好没体面留着的。毛毛兔家肉阿嫂姑阿要着闻是真的的，退步刚往内杀的的，这看这里阿嫂姑两边路看比虽然没有那小多的的，这看这里设备改的也不阿嫂姑这边靠多的的，对着面山女妈没会觉得的，突然个那个毛毛兔姑阿嫂看没的，毛毛兔呢笑了一下的个，大爷表现没的，突然个都是个该应该不的，阿查了么好？明明的毛毛兔呢，毛那么一片片脸不老高么嘞？阿苦了毛那么一片毛，毛毛兔个吃多一片糖干了那边，第六天你没有提到，肚子卡嘛了，没身上米布啊，再苦了没也米盖布啊。阿苦哩毛毛兔婆都担忧真实的，都亚对都阿婆身上家里个阿娘子，阿些男人个挂落那的，底下的包呢专门收敛，阿下帮着他们个挂茶那里。那只苦个咪咪的毛毛兔狗，爸爸肌肉叽叽对着个，两娃头都咪毛。阿哥只毛毛手里不让手里有咪，阿哥只他第六个咯，咪咪狗吃吃，虽然变不来那么的，阿爷只弄着吃吃的的。毛毛兔一旦咪的苦，他连叽叽没撇的。阿哥里的强大的每个里面的追呀啦，因为咯阿爹生的啵，阿爹咪的啵，咪咪狗追啵，将自己撇里的啦。阿里阿仔。譬如阿曼所言咯，阿古里的照照汉上港独孤所言被雷米，阿将嘛或者那个七十个表情，阿古里面露面的嘛，咪咪哥阿曼这个面露的一样面，面个亚的将面撇，别人的包呀，你们有被表面所连，阿所以讲的阿妈，阿再把古边的地户所难的，苦白子，照对的都来阿古想那边，不嫁给嘛阿所个。赵队不空过，那边你也到江边撇。赵队个美女看你，啥人来人也来说，好给来人嘛嘞？啥酒大家啦？阿嫂过夜来看家人，阿老公公也熬，自己对事情不明，好给。
เอเอยาบิซอซอตอบิตอบิอโซกาอเนยยะไลบิกะเรมอกาซินดิทอเตกาแซกโกโฮบัตติเบเลยินอโซโกทายันแลปะดิอโซกากะเรมเบมาชีดิจิงกะละทายอวายเลบอมาทายไลอิเอเฮอโซเยแลกะลีกาเลตอตอปอกดาเวตะคาเรป่อตอเรเอจิจิตวยโรมะเลไอ้โมกางๆไม่ย่าราตอตอซูเรလက်ကတုံးနေထဝေးခိုင်းမို့တာမရှိဘူးအစောကခေါင်းကြီးပြသည်ဒေါ်သွေကစကားဆက်သည်ဟိုတစ်ခါခေါ်ထားတဲ့ကောင်မလေးတုန်းကလည်းဟိုဘက်ခြံကအလုတ်သမားကောင်လေးနဲ့ကြိုက်လိုက်ပြီးပြဿနာတွေလိုက်ရှင်ရတယ်တခါတည်းအလုတ်ကိုရှုပ်သွားတာပဲဒါနဲ့ကြီးကြီးတော်လည်းအိမ်မော်ခန့်ရယ်ဆိုခုံမထားရတော့တယ်အစောသည်ခေါင်းထဲညှိညှိနာထောင်ရင်းဒေါ်သွေအပေါ်ဂိယူနာတမ်းမိ၏ဒေါ်သွေမှာကြီးကြီးတက်ချမ်းသာတော့လဲအနီကခြေသုံးလက်နဲ့ပြုစုမဲ့သူမရှိဖြစ်နေရှာသည်ဖြစ်နိုင်ရင်တော့အစောအနေလာပြီးပြုစုပေးခြင်းပါသည်ဒါကလည်းဒေါ်သွေကခုံမှတမီမင်းကလေးကလည်းမရှိပဲကိုဒါနဲ့ဒီတစ်ခေါက်ကြောင်းပေးလို့အစောရွှေတော်ပြန်ရင်ဆယ်နှစ်တမီလောက်ကလေးမလေးတယောက်လောက်ရှာခဲ့စံကွယ်ကြီးကြီးတွေကောင်းကောင်းမွေးမယ်လို့ဟုတ်ကဲ့ကြီးကြီးတွေအခုအစောလည်းတက်နိုင်သမျှကုလုပ်ပေးပါမယ်အေးအစောကအလိုက်တိတက်လို့မပုကလည်းပြောပါတယ်ကဲကဲသွားတော့ကြည့်ကြည့်တွေခဏမေးလိုက်အောင်မေး။ဩအစောကြီးဖျားပန်းနေလဲလိုက်စမ်းကွယ်။အဲကန်းတွေကပန်းအိုလေးအစ်စ်လဲလိုက်။အစောကဒေါ်သွဲချရောက်ပေါ်စောင်းပပလေးပေးချုံပြီးထွက်သွား၏။ဒေါ်သွဲကအစောလုပ်ပုံကိုင်မကိုချိန်နဲ့တလို့ပြုံးနေသည်။အစောသည်ပန်းချက်နဲ့ဆင်းလာခဲ့သည်။နှင်းစီဦးတွေချတဲ့ရှောက်သွားပြီးအပွင့်လလတွေရွေရွေကက်ချီဖြင့်ဖြဲ၍ကူသည်။မော်မော်ထူးကအစောနဲ့တယောက်တည်းစကားပြောခွင့်ကိုချောင်းနေခဲ့သည်ပန်းချက်ထဲမှာအစောတယောက်တည်းရှိနေသဖြင့်ခြေတမကြအောင်ဖွဖွလီနေပြီးရှောက်လာခဲ့သည်အစောဤနောက်ဖက်မှာရက်ပြီးလက်မောင်းနှစ်ဘက်ကိုစုပ်ကန်လက်မြည်ပြူပြီးမှလက်ကိုပြန်ချလိုက်သည်ဟဲ့မိမိအစောလန့်သွား၏လက်ကြည့်ပြီးမောင်မောင်ထိုးကိုမြင်သောအခါစိုးရိမ်သလိုအိမ်ဘက်လှမ်းကြည့်သည်အကူလေးကိုဘာဖြစ်လို့ရှောင်နေတာလဲမောင်မောင်ထိုးကမေးသည်အစောရှောင်နေတာမဟုတ်ပါဘူးကဲပါလေရှောင်နေတာပဲဖြစ်ဖြစ်မရှောင်ဘူးပဲဖြစ်ဖြစ်အခုထွက်ပြီပဲခဏဆိုင်ပြီးဆက်ပြောသည်အစောအကော်လေးဟိုနေ့ကမိထားတဲ့ကိစ္စအစောကအိမ်ဘက်လှည့်ကြည့်ပြီးဘဘကြီးကိုအကူကြီးတို့တွေ့သွားရင်မကောင်းတော့ကိုလေးဖေဖေနဲ့ကိုကြီးတို့အပြင်ထွက်သွားကြတာတွေ့လိုက်သားပဲဟာဘမောက်ထူးကအစောနဲ့ပြန်နေချင်းဆိုင်အောင်နေရာရွှေ့ယူသည်အစောကဘေးဆောင်နေထားပြန်ဖြစ်သွားအောင်မတိမသားကိုကိုဆောင်းလိုက်သည်ဘမောက်ထူးကအစောကြီးလက်ထဲမှာနှင်းစီပန်းဝင်ကိုဆွဲယူလိုက်ပြီပြောလေစောအကူလေးကိုမချစ်ဘူးလားယင်မဖြစ်နိုင်ပါဘူးအကူလေးဟင်ဘာဖြစ်လို့မဖြစ်နိုင်ရတာလဲအစောဘာမှပြန်မပြောပဲနှင်းစီခံမှာစူးကလေးများကိုလက်နှင့်ပွနေသည်မောင်မောင်ထူးကဘာလဲအစောထုံဆက်အတိုင်းအချိန်နဲ့အဆင့်တန်းကြီးမတူပါဘူးဆိုတော့အချောင်းပြားကြကြောင်ဝင်မဟုတ်လားဒါနဲ့အကူလေးတီးပြီးသားပဲအဆင့်တန်းဆိုတာစင်းရတာချမ်းသာတာနဲ့တိုင်းတာမရဘူးစောရဲ့ငွေဆိုတာအရေးအတွက်သဘောပဲအရေးချင်းမဟုတ်ဘူးပညာကူတာရေချင်းလို့ခေါ်နိုင်တယ်။နောက်၃နှစ်လောက်ဆိုရင်အစောလဲစီးပွားရေးတက္ကသိုလ်ကဘွဲရတော့မယ်နော်။အဲ့ဒီအခါအစောနဲ့ကိုလီနဲ့ပညာရေးချင်းတူသွားပြီ။ဒါဆိုရင်အဆင့်တန်းချင်းလည်းတူသွားပြီလို့မပြောနိုင်ဘူးလား။အခုလောလောဆယ်မှာတော့အဆင့်တန်းချင်းမတူသေးတာအမှန်ပဲမဟုတ်လားကိုလီ။မုံမုံထူတွေးရစဉ်းစားလိုက်ပြီ။အဲဟုတ်ပြီစော။အစောဘွဲရလို့အကူလေးနဲ့ပညာရေးချင်းအဆင့်တန်းချင်းတူသွားတဲ့အခါကျရင်ရောအကူလေးကိုချစ်နိုင်မယ်ပေါ့ဟုတ်လား။အစောတက်ပြဲချလိုက်ပြီ။အကူလေးရဲ့အစောရန်ကုန်လာတာပညာရှာဖို့ပါချစ်သူရှာဖို့မဟုတ်ပါဘူးနောက်ပြီးချစ်ချစ်တော်တို့အပေါ်ကျေးဇူးကမ်းတဲ့ဖြစ်မျိုးမရောက်ချင်ဘူးဘာအကူလေးကိုချစ်မိရင်မမေတို့ကိုကျေးဇူးကမ်းရအောင်မဟုတ်လားချစ်ချစ်တော်တို့ကအကူလေးနဲ့အစောကိုလုံးဝသဘောတူမှာမဟုတ်ဘူးဆိုတာအကူလေးသိပါတယ်ဒါအကူလေးရဲ့တာဝန်မှာအစောပူရမယ့်ကိစ္စမဟုတ်ဘူးအစောရဲ့တာဝန်ကအကူလေးကိုချစ်လားမချစ်ဘူးလားဖြစ်ပေးဖို့ပဲအစောကဘာမှပြန်မပြောဘဲနေစီပုံပတ်ကလေးများကသာတို့ထိပုတ်တနေသည်မောင်မောင်ထူးကမင်းမြည်အဖြူအစောသွားတော့မယ်တော်ကြာကြီးကြီးတန်နိုးလာရင်အစောကိုမင်းနေလိမ့်မယ်အစောကပြောပြီးလှည့်ထွက်သွားသည်အစောမောင်မောင်ထူးကလှမ်းခေါ်၏အစောမဆိုးသလောက်ခြေလှမ်းတုံသွားသည်ပြီးမှဆက်လျှောက်သွားလေသည်မောင်မောင်ထူးကအစောနောက်ကိုလိုက်မီပြူပြီးမှမလိုက်တော့ပဲလက်ထဲမှာနေစီပန်းကိုငုံကြည့်သည်ထိုနောက်ငုံနံလိုက်တော့သည်လောကတဲ့ပေါ်စပိုင်ဇလန်တွဲတွေကလို့သာအေကန်စပွဲပေါ်ရှိပန်အိုထဲမှာနှင်းစီရံနေကြမှာမိုက်ခရိုဖုန်းအသေးစားလေးတက်ဆင်ထားခဲ့လင်းသူတို့ပြောသည်များအစောအနေဖြင့်ကြားသိနိုင်ပြီဖြစ်လေ၏
တို့ရတွင်မကြားတာအကောင်းဆုံးဖြစ်ပါလိမ့်မည်။ကောင်းနိုင်မမေကျွန်တော်တော့ဒီစီစဉ်ကိုသဘောကျတယ်။ကျွန်တော်လည်းဒီကောင်ကိုမိမပေးစားခြင်းနေရာကြာပြီ။ဒါမှဒီကောင်ချင်းချင်းသွားမှမမအူကပြောလိုက်၏။တော်တွေကကျင်းနဲ့ပြုံပြုံနေသည်။ဦးထင်ကမမအူကိုမျက်မှောင်ကုတ်ကြည့်နေသည်။တော်တွေကမမထူးနေမမဖြူကိုလက်ဆက်ပေးဖို့လိုက်တော့ကတော့နေနေလားရွှေနေမြပဲ။လုံချင်းချင်းကလည်းဆက်ဆက်နေတယ်မို့လား။အမထူးကတော့နည်းနည်းပါးပါးတိုင်မြင့်တဲ့နေထင်းနေ။ဦးထင်ကဝင်ပြောသည်။တော်သွဲကဆက်ကနေလဲကြည့်ပြီး"အိုးဘာဖြစ်လို့တိုင်မြင့်ရမလဲ။မိဘကစီစဉ်တဲ့ခိစ္စအောင်များတာသမီးကိုအစီအစဉ်ခံနေရအောင်မလား။ရှင်လဲတိုင်ပညာဝန်လောက်ခဲ့ဘူးတဲ့လူပဲ။အထက်ရာရှိကလက်အောင်ငယ်သားကိုအစီခံရတယ်ဆိုတာရှိခဲ့လို့လား။ဦးထင်ကလေးကလေးဖြင့်"ဒါကတော့ကွာအထက်အောင်အပြန်လန်ညှိနှိုင်းဆောင်ရွက်မှာလုပ်ငန်းအောင်မြင်တာကွာ"တော်သားမအပေါ်ရလျှောက်ပြောနေတယ်။မမအူကအဖေနဲ့အမေကိုသဘောကျသလိုကြည့်ပြီးပြုံးနေရမှာ။စိတ်မူပါနဲ့ဖေရ။မမထူးကြောင့်ကျွန်တော်သိပါတယ်။ဒီကောင်ကမိန်းကလေးချောချောလလဆိုရင်ကြိုက်တဲ့ကောင်မျိုးပါ။မမဖြူကိုဒီကောင်ချင်းတည်ကြိုက်မှာပဲ။ကြည့်လဲလောက်ကြပါအောင်ကွာ။ကိုထင်ရှင်ဝင်မပါနဲ့။တော်သွဲကငေါလိုက်။ဦးထင်ကတမိတကကြောက်ရသည့်ပုံစံလုပ်ပြပြီ။ကဲကဲမပါပါဘူးဗျာမပါပါဘူး။မမဦးကအဖေနဲ့အမေဒါမျိုးဖြစ်နေကြဆိုတာသိတဲ့ပြင်ပြုံးယုံသာပြောလိုက်ပြီးတခုတော့ရှိတယ်မေမမဖြူတို့ဘက်ကတော့ဒီကိစ္စကိုဘလို့သဘောထားတယ်ဆိုတာသိဖို့လိုလိမ့်မယ်အမလီမမေကတိခောက်ကြည့်ပြီးပါပြီကွယ်သူတို့ကသဘောတူလိုက်တာမှဖြက်ဖြက်လူနေရမိန်းကလေးရှင်မသူတို့ဘက်ကစကားဆဖို့ခက်နေတာဦးထင်ကဒေါ်သွဲကိုလမ်းကြည့်သည်သူ့ကိုကြည့်မနေမှန်းသေးကြမှာခေါင်းအနှဲငယ်ရှမ်းလိုက်၏ဟိုတယ်လုံးကတော့ဒေါက်ကင်မကြီးကပြောသေးတယ်။သူ့မှာမိမတံမဲနဲ့လုပ်ငန်းကြီးတစ်ခုကိုဥဆောင်နေရတာမလွယ်ဘူးတဲ့။စိတ်ချရတဲ့သူနဲ့တွေ့ရင်လုပ်ငန်းကိုလွှဲပြီးအေးအေးဆေးဆေးနားချင်မိတဲ့။ကဲအသေးပဲကိုစဉ်းစားကြည့်လိုက်။ဒါမောင်မောင်ထူးကိုရွယ်ပြီးပြောတာမဟုတ်လား။တဲ့ဥထားဖို့မမေရ။ဒီတိုင်းဆိုရင်တော့ဒီကိစ္စကိုဆက်ပြီးအကောင့်ထဲပေါ်ယူမယ်ရှိတော့တာပေါ့။ဒေါ်သက်စကားကိုမောင်မောင်ဦးကအတိုင်ပေါက်ညီစွာထောက်ခံသည်။ဦးထင်ကပခုံးတစ်ချက်တုံးပြီးထားရလိုက်၏။တော်တွေကမောကြည့်ပြီကိုထင်ဒါကပဲလေဦးထင်တောက်နေဖြစ်သွား၏အော်ဖိုက်ထဲကနည်းနည်းရလာလို့ပါကွာအိမ်သာတက်မလို့ဟာဘာရှေ့ဟာလေအရေးထဲမှာအရေးဟာပေါ့ဒီမှာအရေးကြီးတဲ့ကိစ္စပြောနေတာမတွေ့ဘူးလားငါရှိနေတော့ဘာထူးမှလို့လေကွယ်မင်းမဲရှင်ဝင်ပါနဲ့လို့ပြောထားတယ်မို့လားဒီတော့ငါလဲငါပါဝင်ခွင့်ရှိတဲ့အိမ်သာထဲမှာပဲသွားပါရတော့မှာပေါ့ကွာတော်တွေမျက်စောင်းကြည့်ထိုးပြီအခုလိုငေါတော်တော်ပြောတဲ့နေရာမှာတော့ရှင်းနဲ့ရှင်းသားနဲ့တထည့်ရတယ်ပဲမမထူးဟာရှင့်သွေးပါနေလို့အခုလိုပိတိပိကဖြစ်နေတာဟေးစကားပြောတာကြည့်ပြောတော့မမထူးဟာငါသွေးပါတယ်ဆိုတော့တာကြီးမမဦးအောင်ငါသွေးမပါလို့လားအေးဒီတိုင်းမင်းကိုယ်တော့မတင်ငါစရာဖြစ်လာပြီရှင်းတော့ရှင်းဒေါ်သွေးဒေါ်ကန်နေပြီမမဦးကရဲလိုက်ပြီကဲပါမမေဖေဖေအေးဆေးဆေးအိမ်သာတက်တာတက်ပါစေအခုကိစ္စကလည်းမမေနဲ့ကျွန်တော်ပဲဥဆောင်ပြီးစီစဉ်ရမှာမဟုတ်လားဥထိန်ကသွားနိုင်ပြီလားဟုခွင်တောင်းသည့်ပုံစံမျိုးဖြင့်မျက်စာပြပြသည်ဒေါ်သွေကမျက်စောင်းထုတ်လိုက်၏ကားကိုမှီရွေးရနေသောမမထူးကိုမြင်သောအခါအစော်ခြေလန်းထုံသွား၏မမထူးကပြုံးပြလိုက်သည်ထို့နောက်ကားတကားကိုအစင်းသင်းဖွင့်ပြလိုက်၏အစော်တက်ပြဲချပြီးမမထူးရှိရာသို့လျှောက်လာသည်သူ့အနေဖြင့်မမထူးကိုရှောက်ထွက်သွားဖို့မဆန်းသာသူကိုယ်တိုင်ကမရှောင်မင်းနေချင်တာလားဆိုတော့လည်းမသေးကြမမတို့ကကားကိုအင်းရကန်စက်တော့မောင်းသွားသည်ကားထဲမှာအိုက်ပါရဲဆုံးခေါင်းနားလေးကိုထိုင်ရအောင်ဟိုမမတို့ကပြောတော့အခါမငင်းမိသူ့အနေဖြင့်မမတို့နဲ့စကားပြောရတွင်နှုတ်မကြုံမိဖို့သာကြီးစွာတတိထားရမည်ကန်စက်ကတစ်ပင်ရင်မှာထိုင်ကြသည်မမတို့ကခဏကြာအောင်စကားမပြောဘဲအစောကိုငေးကြည့်နေပြီးမှအစောငြုတ်သီးစားမလိုက်ရင်ဟိအပြစ်လို့ဆိုင်ရမှာလေအကူလေး။အော်ကျက်တူရီတွေစကားပြောတက်လာအောင်မြေုပ်သီးများများကျွေးပေးရတယ်မို့လား။အစောလေစကားပြောတက်လာအောင်မြေုပ်သီးကျွေးရကောင်းမလားလို့။အစောကဘာပြောရမှာလဲ။အကူလေးကိုချစ်တယ်လို့ပေါ့။မဖြစ်နိုင်ပါဘူးလို့ပြောပြပြီပဲအကူလေးရဲ့။အစောကလည်းမေတို့ကိစ္စအကူလေးတာဝန်ထားပါလို့ပြောခဲ့ပြပြီပဲ။တကယ်တော့အစောနဲ့ကိုလေးလက်ထပ်လိုက်ရင်မမေတို့တို့ပိုးတော်ကောင်းမယ်။ဘာဖြစ်လို့လဲ။ဘာဖြစ်ရမလဲ။ထပ်ထပ်ပြီးတဲ့အခါကျတော့အစောကိုအကိုရုကုံလီမှာအစောရဲ့အကူလေးရဲ့အတွေ့အမြင်မူလို့
ကိုမိမဆိုတော့အဆက်ဆက်ရစိတ်ချသွားရပြီဘလောက်ကောင်းတယ်မောင်မောင်တို့စကားထဲမှာကိုမိမဆိုတာပါလာသဖြင့်အစော်ချက်သီးထကျင်သွား၏တို့ရတွင်ဟိုတခါကလိုလင်းကြီးအေးအေးကလေးတိုက်ခတ်မလာသည်ဖေမြားရောက်နေပါလေအစော်ကခေါင်းကိုသာဖြည်းဖြည်းခါလိုက်၏ဒါကအန်ဒီရဲ့ခင်းဆုံးမဟုတ်လားမောင်မောင်တို့ကခဏမျှစဉ်းစားနေပြီးအစော်အကူလေးရဲ့ချစ်ကိုလက်ခံမို့ခတ်နေတဲ့ကိစ္စမှာမမေတို့သဘောမတူမှဆိုလို့ဆိုတဲ့အချက်တစ်ခုတောင်းနေတော့ဟုတ်မှန်မထင်ဘူးအစုံမျက်လုံးလေးတစ်ချက်လန်ကြည့်သည်မမောင်ထူးကပင်ဟုတ်ပြီအကိုလေးစဉ်းစားမိပြီအကိုလေးကရှုပ်တယ်ရည်သားများတယ်လို့နာမည်ကြီးတဲ့အကြောင်းပါတယ်မဟုတ်လားအစောကနှက်ခမ်းလေးကြိုက်ပြီးတွေ့နေသည်မမောင်ထူးကပြောလိအစောဟုထပ်မိမှခေါင်းညှိပြလိုက်သည်အစောကိုဘသူတွေကဘာတွေပြောထားလို့လဲအကိုလေးစိတ်မဆိုးနဲ့တော့အစောကြားတာကိုပြောတာပြောတာပြောပါဘာဖြစ်လို့စိတ်ဆိုးရမှာလဲအစောကမရေတရေကြည့်ပြီးမှခုတခါအကိုလေးအစောကိုကြောင်းမှလာကြတော့အစောရဲ့တန်ခေချင်းကအကိုလေးကိုတွေ့သွားတယ်။သူပြောတာကအကိုလေးဟာကြောင်းမှတော့ကတိတ်ရှုပ်ထားပဲတယ်။အစောဆက်ပြောရမှာခက်နေရရှိတဲ့ဖြင့်မမထူးကပြောတာပြောသမှဟူတိုက်တော့မှရီစားတွေလည်းအများကြီးပဲတယ်။ဟိုဟိုသူ့အမနဲ့တာကြိုက်ဘူးတယ်ဗုဒ္ဓသူ့အမကဘာသူတဲ့လဲ။သူကတော့မမဒေါ်လီလို့ပြောတာပဲဒေါ်လီတော်လီဒီနေပဲကြားဥပါရယ်မောင်မောင်ထူအစပေါ်မရဟန်ကိုကြည့်ပြီးအစော်အံ့ဩတယ်လို့ကြည့်မိ၏မောင်မောင်ထူရေးမိလိုက်တဲ့ပြင်အဲအဲအကူလေးဟာရီးသားတွေများလုံးလုံးနာမည်တွေတောင်မိတ်ကုံပြီလို့မထင်လိုက်နဲ့အောင်နော်အကူလေးဟာကျောင်းဝတော်ကမိတ်ကလေးနဲ့အတွဲများရဲ့ဆိုတာမှန်တယ်ဒါပေမဲ့ရီးသားများနဲ့ရှုပ်တယ်ပွေတယ်ဆိုတာတော့မဟုတ်ဘူးအစော်ကနားမလည်လို့ကြည့်နေသည်မောင်မောင်ထူကဆက်ရှင်၏ဒီလိုပါအစော်အကူလေးကသဘောကောင်းတယ်ပြပြပပနေတဲ့ဆိုတော့မိန်းကလေးတွေကလည်းခင်ကြတာပေါ့သူတို့ကအဖို့ခေါ်လို့ရုပ်ရှင်လိုက်ပြတာတို့ဈေးဝယ်လိုက်ပြတာတို့ရှိရင်ဒါကိုအကိုလေးရည်သားများတယ်လို့ဆွဆွဲကြတာပါပြောရင်အစောယုံကြည်မှုရှိမရှိအကဲခတ်ပြီးမှဆက်၍အမှန်တိုင်းပြောရရင်တချို့မိန်းကလေးတွေဘက်ကတော့အကိုလေးကိုစိတ်ဝင်စားတာရှိနိုင်တယ်အကိုလေးကတော့ဘယ်မိန်းကလေးကိုမှစိတ်ဝင်စားခဲ့ဘူးအကိုလေးဘဝမှာရည်သားစကားပြောခဲ့ဘူးတာအစောပထမအောင်ဆုံးပဲအကိုလေးတကယ်ချစ်ခဲ့တာလေအစောတယောက်တည်းပဲရှိသေးတယ်။ဒါကိုတော့ယုံမှာအစောအစောကဘာမှပြန်မပြောပဲငေးနေသည်။အစောရှင်အကိုလေးကိုမုန်းတော့မုန်းမုန်းလိုက်။ဘာဖြစ်လို့မုန်းရမှာလဲ။အကိုလေးကအစောရဲ့ရန်သူမှမဟုတ်ပဲ။ရန်သူမဟုတ်ရင်မိတ်ဆွေပေါ်ဟုတ်လား။အစောကပြုံး၍ခေါင်းနှင်ပြသည်။မမထူးကတယောက်တည်းညီကြသည်လေတန်းဖြင့်အင်းမိတ်ဆွေကြီးမိတ်ဆွေကြီး။မိတ်ဆွေကြီးမမထူးဘယ်တော့များမှချစ်သူကြီးဖြစ်လာပါမလဲနော်အစောတဖက်ကိုလဲ၍ကြည့်ရလိုက်မိ၏မမောဦးသည်စီကုံစွဲကြီးများအသင်အဆောင်ထဲမှထွက်လာသည်ဒီနေ့အဖို့တော့စီတန်းအတော်တွင်ကျလာမိအချောင်းကိုကုံတွေတိုင်းကစိတ်ဝင်စားနေကြသည်မမောဦးနှင့်အတူပွဲစားကိုကြည်ဝင်းဆန်လိုက်လာသည်သူကလုပ်ငန်းတစုတီထောင်ရန်မမောဦးကငွေထုတ်ပေးဖို့ချင်းကပ်နေခြင်းဖြစ်သည်စားတော့ဆိုင်ခွင့်ပေါ်စိတ်ကူထားသည့်နေရာကိုလိုက်ကြည့်ပါဦးဆိုသဖြင့်လိုက်လာခဲ့သည်မမဦးကတိတ်တော်စိတ်ဝင်စားလာတို့ရတွင်တခါတခါစိတ်ဝင်စားပဲနဲ့အကွက်အကောင်တွေ့တတ်သဖြင့်လိုက်ကြည့်ခြင်းဖြစ်၏မမဦးကကားကိုမောင်းလာခဲ့သည်အင်းအလန့်အတိုင်းလာခဲ့ရင်တနေရာတွင်အေးအဲ့ဒီထဲဝင်ရမှာဟုကိုကြည်ဝင်းဆန်ကပြောသဖြင့်မြင်းနီလန်တိုင်းကြွေဝင်လိုက်သည်ကျွန်တော်စိတ်ကူတာကအင်းအခန်းဆက်မှာရေပေါ်စားစားတော့ဆိုင်တဆိုင်ဖွင့်မှုပဲအဲ့ဒါကိုကျောင်းသူကျောင်းသားတွေအများကြီးလာစားကြလိမ့်မယ်အရင်နေ့ကအလုံးလောက်ရမှဆိုရင်တိတ်အဆင်ပြေမှာပဲအဲ့ဒါကိုမမဦးစိတ်ဝင်စားတယ်ဆိုရင်မမဦးဒီကားကိုဖြည်းဖြည်းမောင်းလိုက်ခိုးကြည့်တီကြီးကြည်လာခဲ့သည်ကန်ဆက်တွေရထားသည်မမထူးဤကားကိုလှမ်းမြင်တော့အခါသူ့ကားကိုတုံ့ငနဲ့ရလိုက်၏အဲ့နေရာလေးလည်းမစိုးဘူးတော့ဟုကိုကြည်ဝင်းဆန်ကပြောလိုက်သည်ထို့နောက်လုပ်ငန်းအတွက်ကုန်ကြမည်ခမန်းငွေတမို့ပြန်စောနိုင်သည့်အလားလာများကိုတွက်ပြနေသည်မောင်မောင်ဦးကတော့သူပြနေတာကိုစိတ်ဝင်စားတော့မောင်မောင်ထူးဤကားစီတို့သာစူးစိုက်ကြည့်နေသည်မောင်မောင်ထူးနှင့်အစောတို့ကားစီလမ်းလျှောက်လာတာကိုမြင်ရ၏မောင်မောင်ထူးကကားတကားကိုဖွင့်ပြီးပြောင်ချော်ချော်မျက်နှာပြေးဖြင့်ဥညွတ်ပြီးကားထဲဝင်ထိုင်ရန်ညွှန်ပြလိုက်သည်အစောကပြုံးပြီးကားထဲဝင်ထိုင်လိုက်၏မောင်မောင်ဦးသည်ပါးစပ်အဟောင်းသာကြည့်နေရမှအင်းဟုတ်ပါပြီဟုတ်ပါပြီဟုချေရလိုက်သူကကိုတိတ်ပင်နေကိုပြောလိုက်ခြင်းဖြစ်တော့လေက
估计温山啊这么多我报道的都干了这个毛毛乌嘎来看的嘛比。哈大叔真的乌鸡坦那么多送人来没阿心平也这开笑了的。爸爸心平了嘞爸笑了嘞。哦毛毛乌嘎真的是真的都我住了后。啊毛不看见别人给啥毛不乌表演干乎归来的。比如一样来把都看见面忙出来。估计温山嘛乌鸡乌江呢那么来路经验来把到的。多对培养学过为的钱毛毛乌穿上的衣。多对个乌叉比那我来人毛毛乌面的。嘿大姨表现是了啦。好的妹妹。爸爸爸来乖。这场梦妹妹毛毛都给啥。爸爸来。提高我提带他了我们撇到我说啦。这个我们送给多对先把过比比贴贴表表来单片。阿们里爸爸撇了来妹妹严重来的。哎呀不管了。提高爸爸撇的吧。爸爸撇的说了撇到没吧。爸来爸来你们撇到吗第六晚没。提高啊就说了都在的每个礼拜啊没人没了。比如我哭着了刚把你提高啊提高时碰看那个男生的。这家没到让你撇到的真的如谁有他的给啥还是没撇到吗所以啊。我们五个是干了啊去表来的。毛毛猪呢？阿嫂肉给炸过了，表了么屁股有啥的片，切他来的。第二，赵队个是个偷的。第二，门面皮呢？你也切他屁股给炸过，明明是他妈皮没。赵队嘛，叔叔个先偷白头片那边，阿姑家了来切切，两三在抓哪里？哎，搞那些，搞那些。没嘞，没我阿拉表么了？没阿老对面那呢？没表别的呀。第一段找起马吉时，妹妹大比表来着没？刚来妹妹，大爷陪陪姑了，看不到呢。要叫他把你的表下手下看你有没？比如，哦，妹妹姑是他的特表你在哪里乖？妹妹表了，米爸面呢？毛毛猪了，米爸面嘛，好一看那边看明个家的，吃苦难关，老眼睛湿湿拉到卡，不愿意你拉家伊。妹妹表的应该个。毛毛猪肉硬，没加看那下苦的。头先看着俺那表单弄到毛毛猪一面的脚呢，没摘开。一月要来到阿卡，看单单没，你别开的。这个都马肉个毛毛猪没开的呢，阿专门让我追下的。头天嘛，都等眼睛里头扒开的。头等眼睛面变表姐一样，毛毛猪嘛没开的面个，阿表小追见那皮匠，白头哥嘛一大皮，阿弟不没表开不着。每个人面呢，最多也是嘞，时间过少点的奖励加压抑。都的，这个马龙啊，毛毛土婆，但有些撇开弥补的，都也对，都个过一年的过，你该都偏远。毛毛土呢，最贵也不么就大个，土家你这不可以么讲个，苦家罗千里个，一路里要盘的来位，妈妈对路不个罗，自家少块来位乖，妹妹个罗毛毛土哈。他们呢，在这里面露天那位，他奶奶嘞，一种那个不地人好啦。再来弄个他奶奶的娃儿，这个都没有，没送给我啦。都个一个个，他们个像我这个都熟了，看哪看哪让我们送别不？这看这里对路，老是家的老爸呗，爸爸偏偏只要讲诺的啊，对他家妈不利，肯定给家人来家里呗。他们奶奶毛毛土婆，不露的婆他来熟啦，没地钱嘞，阿爷知道没公便宜。大米煎熟了，阿妈阿仔撇地地糊田地，土家大米地田子老多，谷毛土下，脑袋表着大个来路，路刚跳八百，这开马子艰难多的，满面飘过阿盖的吃卡比，路刚跳熟了嘞，林刚跳偏南的路，满面有啥嘞？大米不留的包牙嘞，满面飘看那三米，满面的包大马呗，嗯，满面嘛大牙家里没洗满面。他们家阿姑也来了，苏亚妈呗。他看马吉家，王大伯的皮刀里单片表演，外面皮也刚过不得来的，外面皮刚过里小平表的，谁他妈了把皮露面，切切来看来米把来个安奥尼来的，毛毛猪嘛安奥比不是一号那片来的，没他妈被阿里瞧，谁看来亚的喽，没得你米伊，他对个表了啥子家个啥表的。哎呀，昨天马吉路阿来的我住嘞，外面飘个嘞，路基里也是那在，来看妈妈嘞。第二，现在将来么，
你看一下瑜伽呀我没事的。黄毛兔嘛阿库嘛露下来呗。啊你这下午真的嘞。爸妈你给我了没诶阿库你还没过。黄毛乌嘎刚硬币找对自家的套看的。黄毛兔嘎罗阿叫给你摸还别来呗。你都露给别人真的嘎该也该行呗。真的有就呗我带妹妹呢阿龙表示呗嘛真的有朋友的时候得为什么给下呗。吴婷啊妈妈出发个超看的路不地没打高你来的。头对面多毛嘞所以压的的。头对个肉都是那个的塞于电队内的。妹妹如果刚睡进入时间那边比如没给个人来看你的哈。妈妈出十个人太阳来边。都来看妹妹就能来不看来我们。妈妈屋嘛虽然我没你没皮皮嘛没你的呗。妈妈出过来给看来的。这个肉提着两个都个沙点拍的干净便宜，阿库罗都么好的咯，阿达年纪内的，找对个毛毛粗狗塞几笔，明啊看看的你啊，明我对人家不让毛毛长外乖，毛毛粗表妹妹那边，对人所以呢表里空生来钱的嘞，阿库阿个心里呢细细也没给啥，听毛毛粗，明来不看见路来没阿不，阿老表皮手臂那边，妹妹如下六级六岗位。格里德龙乐乐呢，撇撇龙么撇不？妹妹家罗，一下过一等呢，来钱来也话事，工地靠罗，天干么看来么？团队里头啊，麻辣的，毛毛兔家还肯呢，老爷爷来边，妹妹表嘞公司家苏拉家，妹妹把他穿他嘞下呗。这个人家罗，阿弟家吃下西瓜一杯苏拉，心里来呗。嘿嘿，妹妹如果记住个，奶奶家过百里奶奶不嘞？比如比来米瑞。但将女都别女，追别女别对呢。昨天马吉路家罗，十对一龙眼的老爹，提着龙眼的十三年的，美如也一讲个六千块吧，十三帮 CP， 美如也四百一百亚几个，拆穿无外毛啦。阿里给啥拽？见到我阿东差不九三年阿毛啦。阿且阿来家家奶奶表里头，毛毛注意自家讲，昨天嘛怕表也蛮么的呗。不是哈吉哈比，你记呢？比马德里亚比，乌天巴多阿古尼长的路来起来。阿美国这可么看，各个人表表内地大地阿哥，怕见地阿奶奶，为要妹妹，汉扎汉点的嘛好啦。都亚人乌天啊，毛毛主意表表多这个老面个，大伯家的路表细细老你啦，对亚伊。毛毛乌的都那片，而且那个为天点米糊大伯亚的。都亚人不再准着他的虽然我去你亚的片闹炸到一毛毛主意是嘎嘎无到一听妈妹妹真的有记得吗真的也看到过哈哎呦瑞阿达瑞内不会记他了吧但古公格瑞内至少他让后部比如真的也内嘛这这这口里的亚哈比脸米飘瑞杀得哭后部那老那的哭吧妹妹表比毛毛主查个内来查到一找对的张文艺骗你啊嘛经过批来比记着毛记着毛没一股表达手打来的没理不理表演无力加大一毛毛乌嘎隔壁个呀不会来比没没没没他替他玩乎他都是表演乌天马都来记的乌天啊他变得像毛头比演技一天嘛阿天少他的球队不够投缘找对那看我嘛对比来一毛毛乌的虽然怀孕，爱人的妈靠着靠边笑你的，这个这个，再给拿一个亮亮子的，伢舍得拿一出来呗。毛毛兔的，你来个给啥叫？好好在那路边穿大个呀嘛，阿苦的变不拉的。你讲个，哎呀，到这多好的片，真的呀嘛，没来啥人片来。个阿哥，这阿阿娘忙多多叫，再没看米人家骗你的啦。毛毛乌的。这拍个所以的路，这他拍个嘞，阿苦路闹着讲的了，阿张表皮，皮将来路嘞，想你的户转你的。头先嘛呗，俺些行为嘛，毛毛出一个，出在哪里？毛毛乌个都谁不比？上面阿张的大事业，俺些的个果然都会比来意。毛毛出俺娘为哪比？爸妈们出家都离单片，故意没一点了，没白少多年嘞。毛毛乌个看啥啥没的。但眼睛掉眼多呢啦，哎，明儿少多呢，哎妈，把你骗你的来滴啦，还不如来过去，没没什么钱少表皮，
ထွက်သွားလို့မမေတော်တော်စိတ်ထိခိုက်ပြီးအိတ်ဆေးတွေတောက်လိုက်တာအခုသတိလစ်နေပြီကွာဟင်ဟုတ်လားမောင်မောင်သူစိုးရင်သွားပြီးအိမ်မော်တက်သူပြေးတက်လိုက်သည်မောင်မောင်ဦးလည်းခတ်တုတ်တုတ်လိုက်သွားသည်ဒေါ်တယ်သည်အိမ်ရပေါ်တွင်ပလက်ကလေးလဲနေသည်အသက်ရှူမြန်နေတာတိတာဤမောင်မောင်သူအခန်းထဲပြေးဝင်လာဤမေမေမေကလေးမေးမှာဒူးထောက်ထိုင်ချပြီးခေါ်လိုက်ဤဒေါ်တယ်တွတ်တုတ်မြမလုံမောင်မောင်သူကကလေးမေးရှိစပွဲပူလေးပေါ်မှာတင်ထားတဲ့အိတ်ဆေးပလင်းကိုယူကြည့်သည်ပြီးတော့ဒေါ်သက်ကိုထပ်၍လှုပ်လို့ဒီမရမောင်မောင်ဦးဘေးမှလာအဲ့သည်မောင်မောင်သူကတော့မော့ကြည့်ပြီးခေါ်လို့လည်းမရဘူးကိုကြီးမောင်မောင်ဦးမျက်နှာလွှဲသွားသည်မောင်မောင်သူဒေါ်သက်ကိုတစ်ချက်ဆိုင်ကြည့်သည်ပြီးတော့ဒေါ်သက်၏ချမ်းသာတဲ့သို့လက်ညှိုးထိုး၍ထပ်လှုပ်လို့ဒီမေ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 ဒေါ်သက်လူလူရင်မျက်စိပွင့်လာပြီးဟဲ့ဟဲ့ဘာလုပ်တာလဲအိုးဟဲ့ဟောမေမေသတိရလာပြီမောင်မောင်ထူးကပြုံး၍ပြောလိုက်ပြီးမောင်မောင်ဦးပဲလှည့်၍တွေ့လာဒါဟာသတိလစ်နေတဲ့လူနာကိုအရေးပေါ်ကူတာတဲ့နောက်ဆုံးပေါ်နေပဲကိုကြီးဟာမောင်မောင်ဦးကဥချောင်ချောင်လုံနေသည်မောင်မောင်ထူးကဒေါ်သွေးဤပါကိုအသာခပ်ပွားပွားဆွဲလိမ့်ပြီးကျွန်တော်မျက်နှာကိုမြင်လိုက်တာနဲ့မေမေနေကောင်းသွားပြီမို့လားဒေါ်သွေးမှာမတက်တာသဖြင့်အိမ်ဟူရေရွလိုက်မိသည်ဒါဆိုကျွန်တော်အဝတ်စားလိုက်ပြီးခဏနားလိုက်အောင်မယ်နော်ဒေါ်သွေးမချီချုံပြုံးပြီးခေါင်းကြီးပြလိုက်ရ၏မောင်မောင်ထူးကမောင်မောင်ဦးကိုပြုံး၍ခေါင်းကြီးပြပြီးထွက်သွားသည်မောင်မောင်ဦးထွက်သွင်းလာကလာပြီးဘလို့ဖြစ်ရလဲမမေးရဲ့တိတိချာချာမှားထားရတာနဲ့ဒါကအိတ်ဆေးလုံပြီးတရေလစ်နေပြီလို့လှိမ့်ထားတာမင်းကောင်ကလူပါဝတာဟဲ့ဘာတိလို့လဲမမေးကိုစိုးရိမ်နေကြီးလှုပ်နှုံသလိုနဲ့ဂလိထူတော့မမေးလဲဖဲဟန်ဆောင်နိုင်တော့မလဲမဖြစ်သေးပါဘူးမောင်မောင်ဦးခေါင်းကုပ်၍ငင်းညူရင်ထွက်သွားသည်မောင်မောင်ထူးသည်ကရင်မော်ပြစ်လဲချပြီးအားရပါရရနေသည်မောင်မောင်ဦးအခန်းထဲဝင်လာပြီးဘာရတာလဲဟိတ်ကောင်ဟုပြောရင်ကရင်မော်ဝင်ထိုင်သည်ဩကိုကြီးတို့ကြံစီပေါ်မပြီးရတာကိုရဲချင်းလို့ပါကိုကြီးစိတ်ကကျွန်တော်ကြာဝင်မေစိတ်ထိခိုက်ပြီးအိတ်ဆေးတွေအလွန်ကြုံတောက်တယ်ပေါ့ဒီတော့မမေကုန်ခဲ့ပြီးမမေဖြူကိုယူရမယ်ပေါ့ဒီလိုမဟုတ်လားမောင်မောင်ဦးကဘာမှပြန်မပြောပဲဆေးတံကိုစပွဲပေါ်တင်လိုက်ပြီးဟိုရောင်ရောင်ဒီရောင်ရောင်လှုပ်နေသည်မောင်မောင်သူလှဲနေရမှာထားလိုက်ပြီးဟဲ့ဟဲ့ဒါပေမဲ့ကိုကြီးတို့ရဲ့အစီအစဉ်မှာပြောခွင့်ဟာခွက်တွေအများကြီးရှိနေတယ်တစ်ချက်မိမိတကယ်ပဲတရိပ်လစ်နေတယ်ဆိုရင်ဆေးရုံကိုဘာလို့မပို့တလဲဒါပေမဲ့ဆရာဝန်တရားဘေးမှာအဆင်သင့်ဘာဖြစ်လို့မရှိနေတလဲဖေဖေကရောအနားမှာဘာဖြစ်လို့စောင့်မနေရတာလဲမောင်မောင်ဦးကပေးဆောင်ဆောင်ကြည့်နေသည်မောင်မောင်သူထားရလိုက်သည်ပြီးတော့ဆာပလင်းနေမှာအမှုအကြောင်းရှင်းပြနေပုံမျိုးဖြင့်အခန်းထဲမှာခောက်ထုတ်ခောက်ပြန်လျှောက်ရင်းနှစ်ချက်အိတ်ဆေးပလင်းကိုတမေတကမြင်တာအောင်စပွဲပေါ်တင်ပြထားတယ်။ဒါပေမဲ့ကိုကြီးတို့တစ်ခွက်မှသွားတာကအိတ်ဆေးပလင်းကိုယူကြည့်တော့ဆေးကတစ်လုံးလုံးမရော့နေတာတွေ့ရတယ်။တကယ်တရားကြံတာဆိုရင်တပလင်းလုံးတောက်ပြရမှာပေါ့။မောင်မောင်ဦးတစုံတစ်ခုကိုဝင်ပြောင်းပြီးပြူပြီးမှပြန်ညင်နေလိုက်ပြန်သည်။မောင်မောင်သူဆက်ပြော၏။ပြီးတော့အဲ့ဒီဆေးပလင်းဟာကိုကြီးရဲ့ပလင်းကိုကြီးအလုံများလို့ခေါင်းရှုပ်ပြီးအိမ်မပြောတဲ့အခါတောက်လို့ရှိတယ်။အဲ့ဒီဆေးပလင်းကမမစ်စီဘလို့လို့ရောက်နေရတယ်လေ။အဲ့ဒီအချက်ကိုစမ်းစစ်ပြီးကောက်ချက်ချကြည့်လိုက်တော့အခုကိစ္စမှာကိုကြီးနဲ့မမေပေါင်းပြီးအကွက်ဆင်လိုက်တာပဲဆိုတာပေါ်သွားတာပေါ့။ကဲ၊ဘာညင်းညင်းလေးလဲရင်။မြန်ရစာကိုကြီး။မောင်မောင်သူကမောင်မောင်ဦးမျက်နှာနာကပ်၍ငုံကြည့်ရင်းမေးလိုက်သည်။မောင်မောင်ဦးမှပြောမိပြောရပုံစံဖြင့်ဒါကတော့မမေကမင်းကိုတတိပေးလိုက်တဲ့သဘောဖြစ်မှာပေါ့။နောက်တစ်ခါစစ်စေးရအောင်လို့ရင်တော့မမေအခုလိုတကယ်လုပ်တော့မယ်ဆိုတဲ့သဘောပဲ။ဩအခုဟာကဝိစုံပြီးအဆန်းလေးချင်းတဲ့သဘောပေါ့လေ။နောက်တော့လုံးမနေနဲ့ကွ။မမေကတဲချင်မကောင်းဘူးဆိုတာလည်းမင်းသိတာပဲ။သိတာပေါ့။ကျွန်တော်တို့ငငယ်ကလေးကပဲဖေဖေကိုစိတ်နှက်ပူတာလို့မရရင်မူးတတ်မိတတ်တယ်။ကားတက်လဲဖို့ပြောလို့မရရင်တက်တတ်တယ်ချက်တတ်တယ်ဖေဖေလည်းဒါနဲ့ပဲတတ်တလုံးခံလာရတာ။အခုကျွန်တော်ကလည်းဒါနဲ့အကြိုက်ကြံမြန်ပြီ။ဘာပဲဖြစ်ဖြစ်မမစ်ဆန္ဒကိုတော့လာရောက်တဲ့နေကျွန်တော်မလာရောက်နိုင်ဘူးကိုကြီးသူဟာမင်းနဲ့တကယ်တင့်တော်တဲ့မိန်းကလေးပဲကွာမောင်မောင်သူကမရေချင်းပဲရေလိုက်ပြီဘလို့တင့်တော်တာလဲစီပါရေရာတင့်တော်တာလားကိုကြီးတို့လုပ်ပုံကမဟုတ်သေးပါဘူးဘာနဲ့တူလဲဆိုတော့မာစီဒီမော်တော်ကကုမ္ပဏီပိုင်ရှယ်ရဲ့သားနဲ့ဒိုင်လော့တာရာကုမ္ပဏီပိုင်ရှယ်ရဲ့သမီးနဲ့ပေးစားမယ်ဆိုတဲ့သဘောပဲရွေးချက်ကတိတာလုံးနဲ့မင်းကမမဖြူကိုဘာဖြစ်လို့လက်မထက်ချင်ရတာလဲကျွန်တော်မှသူ့ကိုမချစ်ပဲမောင်မောင်ဦးခေါင်းတစ်ချက်ဆက်ပြီးဆေးတဲ့ငူမင်းကြီး
တပွားတပွားပါပြီးတခြားအကြောင်းတစ်ခုခုရှိနိုင်သေးရဲ့ထင်တယ်။ဘာကြောင့်လဲ။ဥမာမိမရေးသားရှိနေပြီဆိုတဲ့အကြောင်းမျိုးပေါ့။မောင်မောင်ထူခဏစဉ်းစားလိုက်ပြီးမှအေးဖြစ်နိုင်ပါတယ်။ဘူးလဲကွာ။ဒါတော့ပြောလို့မဖြစ်ဘူး။မောင်မောင်ဦးအနေငယ်ပြောပြီးငါသိပါတယ်။မောင်မောင်ထူမျက်နှာကုပ်ကြည့်လိုက်သည်။မောင်မောင်ဦးကဆက်ပြောသည်။အဆုံးမို့လား။မောင်မောင်ထူအနေငယ်အားသာသည်။ကိုကြီးဘယ်လိုလုပ်သည်လဲ။မောင်မောင်ဦးကခဝဝင်ပြုံ၍မင်းကငါ့ကိုခတ်တုံးတုံးကလိုများထင်နေသလားမင်းတို့နေဖို့ထိုင်ဖို့ပြောဖို့ဆက်ဆံဖို့ကြင်တိတာပေါ့ကွာမင်းငင်းညင်သေးလားမငင်းညင်ပါဘူးမမောင်ထူးလေတန်ကကန်တတန်မမောင်ဦးကတော့လေအေးဖြင့်မိမိကတော့လုံးဝသဘောတူမှာမဟုတ်ဘူးကိုကြီးကလည်းသဘောမတူမို့လားဒါတော့ပြောနေစရာတော့မလိုဘူးပြောစရာမလိုရင်မပြောနဲ့တော့ကိုကြီးကကျွန်တော်အိတ်ချင်ပြီမမောင်ထူးအိတ်ရပေါ်လဲချလိုက်၏မမဦးကတော့ရဲလိုက်ပြီးမှမမထူးကိုစစ်စစ်ကြည့်ပြီးတခုတော့ရှိရင်တော့မာစီဒီကအသက်ဆက်ဆက်ကိုကွန်ပေါင်းတရားတက်ပြီးမောင်းမှုဆိုရင်လူမြင်လို့မတည်တယ်ဘူးဆိုတာကိုတော့မင်းနားလည်ထားဖို့လိုလိမ့်မယ်မမထူးမထီတည်ပြုံးလိုက်၏